ပင်လာပါခင်ဗျာကျွန်တော်တို့တွေဒီကနေ့တော့ဆရာကြီးဦးဝင်းဖေမြင့်ရဲ့အချူပတိကတစ်ချက်ကိုခံစားကြည့်ရှုကြပါစို့အဲ့ဒီပတိကကိုရေးသားထားတဲ့အန်ဒရီဂျာရင်းကတော့ပြင်သစ်ကပြချက်ပြပါအဲ့ဒီပတိကကိုဆရာကြီးဦးဝင်းဖေမြင့်ကဘလို့ခံစားကြည့်ရှုတယ်လဲဆိုတော့ဗီဒီယိုလေးဆောင်အောင်ကြည့်ရှုလိုက်ကြရအောင်ပါခင်ဗျာartist artistry ဆိုတာပကြီးအမှုပညာဆိုင်ရာ channel လေးတစ်ခုပါ artist artistry ကနေပကြီးအမှုပညာအကြောင်းမြမပကြီးဆရာများအကြောင်းပကြီးပြပွဲတွေအကြောင်းလက်တွေ့ရေးဆွဲပြသမှုတွေနဲ့ပကြီးအမှုပညာနဲ့ပတ်သက်တဲ့ဘဝတုဒ္ဒများစွာကိုတင်ဆက်ပေးလျက်ရှိနေပါတယ်ဒါကြောင့်ပကြီးအမှုပညာအကြောင်းအရာများစွာကိုလေ့လာသိရှိနိုင်ဖို့ artist artistry channel လေးကို subscribe လုပ်ဝေးခြင်းဖြင့်အပိတ်ကူညီရင်ဗီဒီယိုလေးတွေကိုကြည့်ရှုအားပေးကြပါအောင်ခင်ဗျာပကြီးကားကိုရေးဆွဲခဲ့တဲ့သူကအန်ဒရီဒရင်းနော်ခေါ်တဲ့ပကြီးဆရာပါခင်ဗျာပကြီးကားရဲ့မြေက The Pool of London 1906ခုနှစ်ကစီစင်းနဲ့ရေးဆွဲထားခဲ့တဲ့ပကြီးကားပါအဲ့ဒီပကြီးကားကိုပြင်သစ်ကပကြီးပွဲစားတစ်ယောက်ကတောင်းဆိုတာကြောင့်အန်ဒရီဒရင်းကလနာမသွားရိုက်ခဲ့တာပါ Things မြေရဲ့ရှုခင်းတွေကိုရေးသားထားတဲ့ပကြီးကားဆိုင်ကားကျော်တွေကတကားပါခင်ဗျာလန်ဒန်တရားဘော်ကနေဂျာဝါတရားကြီးကိုလှမ်းမြင်ပြီးရေးသားထားတာပါအဝေးမှာဂျာဝါတရားကြီးကိုမြင်ရမယ်သိမ်းမြေရဲ့ကမ်းနှစ်ဖက်ကအရှောင်းဦးတွေကိုလည်းအပြာရောင်တရောင်နဲ့ဖြစ်ပေါင်းဆက်ထားပြီးမြင်ထားတယ်ဆုပ်ချက်နှစ်ချက်သုံးချက်ရေးပြီးသင်းမောရီလှေရီဖြစ်အောင်လုပ်ထားတယ်ရှိဆုံးကကုန်တင်လေကြီးကပကြီးကားတစ်ခုလုံးကိုအားကောင်းသွားစေခဲ့တာပါအဲ့ဒီသင်္ဘောကြီးကြောင့်မြင်ကွင်းတစ်ခုလုံးက 3-dimensional ဖြစ်သွားတယ်ဒါပေမဲ့ဒီသင်္ဘောကြီးကိုရေးပြတာမဟုတ်ပါဘူးဗိမ်းကြီးရဲ့လှပစွာအသက်ဝင်လှုပ်ရှားနေပုံကိုရေးပြထားတာပါဗိမ်းကြီးရဲ့လှုပ်ရှားအသက်ဝင်ပုံကိုသိစိတ်လက်ခဏာတွေနဲ့ရှင်းပြမထားပါဘူးရင်ချောင်းတွေအယောင်တွေနဲ့ရေးပြထားတာပါခက်ဆင်းဆင်းကောင်းငင်တဲ့မြေကြီးပြမအပြာရောင်အနီရောင်လိမ္မော်ရောင်လေးတင်မောအရှောက်အုံတွေနဲ့တက်ဝင်လှောက်ရှောင်းလှောက်တာပါလေတင်မောကြီးရဲ့ဂုံတင်ဂုံချလိမ္မော်ရောင်လက်တံရှည်ကြီးတွေကြောင့်ပူကြီးသွားပြီးတာဝါဒရာကြီးနဲ့ကမ်းမော်ကအရှောက်အုံတွေဟာဝေးလွန့်သွားပါလေတင်မောငယ်များဟာလည်းမြစ်လေကိုလူလူရောက်သွားစေတယ်လဝဲဘက်ကန်တလျှောက်လီကြီးလီငယ်အမျိုးမျိုးကလည်းအလုံးအလုံးများနေတဲ့နေရာအဖြစ်ထင်မြင်လာသေးတယ်။မိโกလုံးလေးများကလည်းတစ်ခုနဲ့တစ်ခုအယောင်သွေးမတူဘဲအလုံးများလှုပ်ရှားနေကြောင်းပြသထားပါလေ။မြေပြင်ပေါ်ကစုပ်ချက်အတူအထိများကလည်းစီစင်းနေတဲ့မြေကြီးဖြစ်သလိုလှုပ်ရှားနေတဲ့ရင်ကွင်းလည်းဖြစ်ရှိပါလေ။အကြီးချာဟာမျက်စိနဲ့မြင်သလိုရေးထားတာမဟုတ်ပါဘူး။ဉာဏ်နဲ့မြင်ရေးသားထားတာဒီချက်ကိုသူ drawing ကြည့်ရင်သိနိုင်မှာလေသူမြင်သလိုရေးဆွဲထားတဲ့ drawing မဟုတ်ပါဘူးသူနားလဲသလိုရေးဆွဲထားတဲ့ drawing ဖြစ်ပါလေအနောက်တိုင်းရဲ့အခြေခံ drawing စနစ်ဖြစ်တဲ့ 3-dimensional drawing နဲ့ရေးဆွဲထားပြီးအရှိတိုင်းကပကြီးလိုအယောင်တွေကိုအပြားအချက်ဆန်ဆန်လေးရေးချေထားပါလေအကြီးကရဲ့ဘယ်နေရာကိုမှ focus လုပ်ထားပါဘူးဂျာImpressionist တွေလက်ထက်ကအစပြုခဲ့တာကို Dering နဲ့ Marty Stuart ကအကောင်အထည်ဖော်ခဲ့ပြီး Modern ဆရာတို့ကတွင်တွင်ကျကျအသုံးပြုခဲ့တာမျိုးပါ Center of Interest ကိုတာပီတုံးလေးရှိတဲ့အနောက်တိုင်းနီးစနစ်ကိုလွန်ခဲ့တဲ့နှစ်တရာခရဲကပယ်ခဲ့ကြပြီပါ Dering နဲ့ Marty Stuart လူစုဟာခံစားမှုကိုအယောင်နဲ့အတိတ်ကပြဖို့ကြိုးစားခဲ့ကြသူပါ20ရာစုအစခရဲကသူခံစားမှုနဲ့အယောင်တို့ရဲ့ဆက်သွယ်မှုကိုဒီပြုမိခဲ့ကြလေသူတို့ဟာမျက်စိနဲ့မြင်သလိုရေးကြတာမဟုတ်ဘူးခံစားနားလည်မှုညာနဲ့ရေးသားကြတာပါတဘာဝကြီးပေါ်သူတို့ရဲ့နားလည်မှု drawing ပေါ်သူတို့ရဲ့နားလည်မှုများကိုမိတ်ဆွေလိုမြင်နိုင်ပါလိမ့်မယ် drawing မှာဒီပကြီးကားကို London Thames မြေပေါ်မှာတကူးတကသွားရေးခဲ့တာပါအဲ့ဒီနေရာအဲ့ဒီမြင်ကွင်းအပေါ်သူ့ရဲ့ခံစားမှုကိုသူ့အယောင်တွေကတစ်ဆင့်မြင်နိုင်ပါလေ။ဒါကိုနားလည်လိုက်ရင်
ဒရင်းရဲ့ခံစားမှုတွေမိတ်ဆွေတို့စီကူဆက်ရက်ခတ်လာပါလိမ့်မယ်ဒီပကြီးကားကိုကြည်ရင်နဲ့ခတ်ဆိတ်ဆိတ်လေးအေးလာမယ်ဆက်တန်လူတန်အော်အော်တန်တွေကြားရအောင်လာမယ်ဆိုရင်ပကြီးကားကိုခံစားနားလေတက်လာပါဗျာ